ကိုဒီကိုဒီလမ်းလမ်းမရှာအလုံးမင်းကြီးပြေဖို့ကောင်းမင်းကလိုးကြီးကြောက်တော်အခြေဆိုင်ခမရာ၅၃၉တယင်းမှုဦးဆောင်ပြီးတယင်းလုံးအလံဖြူထောင်လက်လက်ချလိုက်တဲ့ရုပ်တံဖြစ်ပါတယ်ရခိုင်ပြည်နယ်ကြောက်တော်မြို့အခြေဆိုင်စစ်ကောင်စီဤခြေမြန်တယင်းခမရာ၅၃၉တီတယင်းမှုဦးဆောင်ပြီးတယင်းတယင်းလုံးအလံဖြူထောင်ကရခိုင်တပ်တော် အေအေထံလက်လက်ချလိုက်သည်ယနေ့ဇန်နဝါရီ၁၆ရက်နနက်၁၇နာရီခန့်တွင်လက်လက်ချခြင်းဖြစ်သည်မနေ့ကလေးကဝိုင်းပိတ်ထားတာဒီမနေ့ပွဲကျန်းတော်မှာမဖြစ်ပါနဲ့တောင်းပန်ပြီးအလံဖြူထောင်တာဟုအေအေနှင့်နေဆက်သည့်သတင်းရင်းမြစ်ကပြောသည်၅၃၉တက်တက်ရင်းမှုအပါဝင်တက်တက်လုံးအလံဖြူထောင်လက်လက်ချပါတယ်ဟုအခြားအေအေသတင်းရင်းမြစ်တဦးကလည်းအတီးပြုသည့်အလင်းဝင်လာသူအရေအတွက်ကိုအသေးစိတ်မသိရသေးပေယုတ်တ
ာကြည့်ရှုရသေးပြီးထိုရုပ်တံဖြတ်ပိုင်းအတွင်းမှာပင်စစ်ကောင်စီတပ်သားနှင့်မိသားစုဝင်များပြားလက်လက်ချသည့်ကိုတွေ့ရသည့်ရုပ်တံဖိုင်အပြည့်အဝရရှိလျင်ဆက်လက်ဖော်ပြပေးပါမည်စစ်ကောင်စီတပ်သားများအသက်မတည်လိုပါကစောစောစီးစီးအလံဖြူထောင်ပြီးလက်လက်ချရန်ရက်ခိုက်တတ်တော့အေအေစစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကဇန်နဝါရီလ15ရက်နေ့တတိပေးခဲ့သည်